င်မြို့နယ်တဲကထွန်ကုန်းရွာရှာအိမ်မှုကနေ COVID-19 ရောဂါအကြောင်းပြပြီးရွာသူရွာသားတွေစီကနေငွေကြေးတောင်းခံတာကြောင့်အရေးယူပေးဖို့အတွက်ဒေသခံတွေကသတင်းစာရှင်းလင်းပွဲပြုလုပ်ပြောကြားခဲ့ပါတယ်။နိုင်လင်းဦးသတင်းပေးပို့ထားပါတယ်ရှင်။ပြည်ဦးလွင်မြို့နယ်ထုံးပို့ကြေးရွာအုပ်စုထုံးကုန်းရွာရှာအိမ်မှုက COVID-19 ရောဂါအကြောင်းပြပြီးရွာသူရွာသားတွေစီကနေငွေကြေးတောင်းခံတာကြောင့်အရေးယူပေးဖို့အတွက်ဒေသခံတွေကဩဂုတ်လ22ရက်နေ့ကမီဒီယာစင်တာမန္တလေးမှာသတင်းစာရှင်းလင်းပွဲပြုလုပ်ပြောကြားခဲ့ပါတယ်။ထုံးကုန်းရွာဟာအိမ်ကြီး300လောက်ရှိပြီးရိုင်းမှုကကိုဗစ်ရန်ပုံငွေပုံစံနဲ့တအိမ်ကို1000ကျပ်ကနေ3000ကျပ်အထိဧပြီလတည်းကကောက်ခံခဲ့ကဒီကနေ့အချိန်ထိငွေကြေးဘလောက်ကောက်ခံရရှိတယ်ဘာတွေသုံးစွဲထားတယ်ဆိုတာကိုမသိရသေးဘူးလို့ဒေသခံတွေကဆိုပါတယ်ဒီလိုငွေကြေးကောက်ခံတာကိုမြို့နယ်အုပ်ချုပ်ရေးမှူးစီမှာတိုင်ကြားထားတာတလားကျော်သွားပြီဖြစ်ပေမဲ့အခုချိန်ထိဖြည့်ရှင်းပေးတာမရှိသေးတဲ့အတွက်နိုင်ငံတော်တိုင်ပင်ခံရုံးနဲ့အဂရီကော်မရှင်ကိုလည်းတိုင်ကြားထားတယ်လို့သိရပါတယ်ဒီကိုဗစ်နဲ့ပတ်သက်လို့ကောက်ခံရတယ်ဆိုတာကဒီဘယ်လိုပြောရမလဲဆိုတဲ့ပဲကျတော့ကျွန်တော်တို့အင်ဂျင်နဲ့အမောင်အင်ဂျင်၃အောင်ဝန်းကျင်တော့ရှိရပြမှာတင်အိမ်ကိုအနည်းဆုံး1000ပထမ1000ဒုတိယ2000တတိယ3000ဆိုရဲအနေထားမှာကောက်ခံရတဲ့အခါကျတော့အဲ့ငွေကြီးကကျွန်တော်တို့ကဒီနေရာပိုင်းညာကောက်ထားတာဒီပနေကြီးဆိုရဲ7လပိုင်းကြီးဖြစ်နေပြီဖြစ်လာတဲ့အခါကျတော့အဲ့ဒါချင်းတန်းလည်းပဲကျွန်တော်တို့ကဘာအင်ဂျင်ဘလောက်ရှိလို့ငွေမဘလောက်ရတယ်ဒီငွေကြီးကဘာလောက်ထားရဲဆိုရဲချင်းတန်းမထွက်သေးပါဘူးမထွက်လို့ဆိုပြီးတော့ကျွန်တော်တို့မြို့နယ်အထွေထွေရုံးပါလေတိုင်ရတာရှိပါတယ်။နေပြည်တော်လည်းတိုင်ရတာရှိပါတယ်။ထွေထွေရုံးကလည်းပဲတလားကျော်တော့ပြတ်သွားခဲ့ပြီနဲ့။ဒီနေ့ရီပြန်ကြမှုမရှိခဲ့ပါဘူးညာ။ကောက်ခံထားတဲ့ငွေကြေးတွေနဲ့ရွာသူရွာသားတွေခက်ခဲဖြစ်နေတဲ့အချိန်မှာစံစီစားဝေတာမရှိတဲ့ပြင်နိုင်ငံတော်ကထောက်ပံ့ပေးရတဲ့စားသုံးကုန်နဲ့ငွေကြေးတွေမရတဲ့သူတွေလည်းရှိတယ်လို့ဆိုကြပါတယ်။သူတို့သဘောနဲ့သူတို့ကောက်ပြီးရွာကိုရှင်းမပြတဲ့အတွက်ကိုကြိုးအတွက်သုံးတယ်လို့ယူဆတာကြောင့်ထိရောက်စွာရေးယူပေးဖို့တောင်းဆိုချင်တယ်လို့ထုံးကုန်းရွာဒေသခံတဦးကဆိုပါတယ်။ပြေရွာမှာတော့ဒီလိုကောက်ထားတယ်ပြုထားတယ်ပြန်ဝေပေါ်ရဆိုတာလည်းမရှိဘူးနိုင်ငံတော်ကလည်းဟိုဒီလိုရွာထဲမှာဟိုကောက်ပါလို့လည်းသူတို့မှအထောက်ထားပြပြီးတော့ကောက်ထားလည်းမရှိဘူးပေါ့ဒါသူတို့သဘောနဲ့သူတို့ကောက်ပြီးတော့လုံနေကြတာပေါ့လုံနေကြတာဆိုတော့ရွာကိုရှင်းမပြသည်အတွက်တော့ကျွန်တော်တို့ကကိုကျိုးအတွက်သုံးပြုထားတယ်နောက်ပြီးကြတော့အဲ့ဒီလိုယာယီမှုကိုကျွန်တော်ထိရောက်သွားရေးယူပေးပါဆိုပြီးတော့မြို့နယ်အထွေထွေမှုရုံပြင်ဦးလွင်မြို့နယ်အထွေထွေမှုရုံကိုလည်းတိုင်ကြတယ်တိုင်ကြတာလည်းပြင်ဦးလွင်အထွေထွေမှုရုံကလည်းဘာမှရှင်းလင်းပေးခြင်းမပြုဘူးပေါ့အဲ့တော့ကျွန်တော်တို့ဖြစ်ချင်တာကတော့ခုယာယီမှုကိုထိရောက်သွားရေးယူပေးပါလို့ပဲကျွန်တော်တို့ကတောင်းဆိုချင်တာဒီလိုငွေကြေးကောက်ခံဖို့ညွှန်ကြားတာမရှိတဲ့အတွက်ဆောင်ခုံဘွက်စစ်ဆေးဖို့ရာပြင်ဦးလွင်မြို့နယ်အုပ်ချုပ်ရေးမှူးကိုညွှန်ကြားထားကတိုင်ကြားတဲ့ပုံစံအတိုင်းမှန်ရင်မှန်တယ်လို့အရေးယူသွားမယ်လို့ပြင်ဦးလွင်ခရိုင်အုပ်ချုပ်ရေးမှူးကဆိုပါတယ်ပြင်ဦးလွင်မြို့နယ်ကကြေးရွာတချို့မှာလည်းနိုင်ငံတော်ကပေးတဲ့ထောက်ပံ့တာတွေမရတဲ့ပြဿနာတွေဖြစ်နေတာကြောင့်တိုင်ကြားတာတွေရှိနေတယ်လို့သိရပါတယ်ကျွန်တော်နိုင်လင်းဦးပါ